ဟိုဖေးသားစီကဟိုတလောတိမ်သွားတယ်အိုက်ကလေဟိုအခုဆိုရင်ဟိုပေါက်စီကဘယ်လောက်တော့ဖြစ်သွားရောအခုလို့ဆိုရင်တော့အခုကာလပေါက်စီက800ဆွန်းဆွန်းလောက်တော့ရမှာပေါ့ဟုတ်800လားငါဆိုတော့မကြိုက်သေးပါဘူးမကြိုက်သေးဘူးဆိုတော့ဘာလဲမင်းကဒီကားကိုရောင်းဖို့ကြံစည်နေရတာဟဲ့ရောဩဖေးကလည်း800ပဲရမယ်ဟောမရောင်းတော့ပါဘူးငါလည်းပေးမရောင်းပါဘူးတားလည်းမရောင်းတော့ပါဘူးငါလည်းပေးမရောင်းဘူးလို့မျိုးပြောပြတာတားလည်းမရောင်းတော့ပါဘူးဖေးရဲ့ဩတားဖန်းရောက်တဲ့နှလုံးနဲ့လာရှုပ်နေတယ်ဗျဩဖေးကလည်းဟိုအဖေးဟိုအဖေးကိုလေတားမေးကြတယ်တခုရှိတော့ဟိုအဖေးကလေတားကိုအမွေပေးမှာမလားပေးမှာပါဟောတားဟိုအဲ့ဒါဆိုလေအဖေးဟိုအခုတည်းကကြိုးပြီးတော့အမွေလေးစိတ်ဟန်ကြိုးပြီးတော့မတတ်ထားခြင်းမလားဘာမင်းတို့ငါအရှင်လက်လက်တန်တန်မမာကြီးပဲရှိသေးတယ်။မင်းကငါမသေးခင်နဲ့အမွေတော်ဆင်ရန်တောင်းတယ်ဟလား။ငါတက်တက်တကူတခါမှမကြဘူး။မင်းတယောက်ပဲပြောဘူးလားကြားဘူးလေ။အဖေကလေအဖေကခဏပြောတယ်လေ။ဟိုပြီးရင်ပြီးမှာလေ။အဲ့တော့အခုတည်းကသူ့ကိုနည်းနည်းလေးပေးထားတယ်ဘောပြေနော်။မပေးနိုင်ဘူးခေကောင်။မင်းကငါအခုတည်းကတခါလေးပြက်ပြက်တသားပြောလိုက်။ဒီရဲ့စီးပွားရေးမင်းကြောင့်တိုးတက်လာတဲ့ဆိုရင်မင်းကငါအမွေပေးမယ်။အေးဒါမှမဟုတ်ဘူးငါရဲ့စီးပွားရေးမင်းကြောင့်ကြာရှုံးနေပျက်စီးတယ်ပျောက်ဆုံးနေဆိုရင်အမွေရဖို့မစင်းရတဲ့ငါပိုင်သမီးစီးတဲ့နေအကောင်လုံးလှူပလိုက်မယ်ကွာရှင်ရောပြတ်တယ်ဟိုကုတာဒီအာသူဘာမှာဟိုဗားရီများထူးစရာဖြစ်သေးလေဗျာမင်းကဘလို့ပြီဘာဖြစ်လို့လဲဟောဘာဖြစ်ရမှာလဲဗျာညာတာဒီအလောင်းကိုစောင့်ပြီးဖဲရိုက်နေနေအလောင်းကြီးကထပြီးလိုက်လာလို့ဗျာသူတို့မပြေးလဲရတော့ခွေးပြုတ်ပါပြီကုတာဘာလဲဟာလို့ဘာလဲဟာဟာမင်းဘလို့လို့ကြလဲဟာတော်တယ်အောင်ပြုတ်ကြအောင်ကျမရှင်းကိုကယ်လိုက်ကြလေရှင်ရကိုကိုမတက်သူကိုပြန်စီနေရလားပြောညံ့လိုက်တာနေပေါ့မင်းကငါ့ကိုကိုတက်တယ်နော်ဘယ်သူကပြောဟာရှစ်ပုံစံအဲ့လိုပုံစံဖြစ်နေရလေဘာလဲအပေါ်ကနေတိုက်အောင်ခုံချလို့လားအော်ထင်ရတယ်ရှောက်ပြောနေပါမီဘယ်ကကိုကိုတက်တယ်ရမှာတော့ငါ့ဘုံကစိတ်ညစ်လို့ဒီမှာနေပြီးတော့လေကောင်းလေးတန်းလေးရှူပြီးတော့အကြံဉာဏ်လေးများထွက်လာမလားလာနေနေရဟာဟာအဲ့လိုလားဟုတ်ပါပြီအဲ့မဲ့နော်ကျမကရှင်အသက်တခင်ကျေးဇူးရှင်ဖြစ်သွားပြီ။အဲ့ဒါကြောင့်ကျမကမင်းလည်းစားဝယ်ကျွေးလိုက်တော့ဟမ်မဟုတ်ဝယ်ကျွေးရမယ်ဟလား။ကိုအောင်ကတော့အကျွေးတင်လို့ဒီမှာစိတ်ညစ်ပြီးရောက်နေပါရဲ့ဆိုမင်းကမဟုတ်လားဝယ်ကျွေးခိုင်း။အော်ရှင်ကအကျွေးတင်နေရလား။ဟမ်ဟုတ်ပါပြီ။ဒါဆိုရင်လေကျမကပဲလိုက်ဝယ်ကျွေးမယ်။ရှင်ဒီမှာဆက်နေရင်တော့လေကိုကိုတကယ်တည်ခြင်းစိတ်ပုံနေမှာဆိုလို့ပြီလား။တခုစားပြီးတော့စဉ်းစားရကျွန်မဖွပြောလိုက်လေကျွန်မနားထောင်နေမယ်နော်အဲ့ဒါမှလည်းရှင်းစိတ်ကရအဆင်ပြေသွားမှာကဲလာပါဟာဖြစ်ပါနဲ့နော်လာအိုးလေးဟိုငါမောင်လေးကိုပြောရမယ်မနေ့ကငါမောင်လေးလက်ကိုကင်ပြီးတော့အမယောက်ျားအသက်ရှင်ပါစေဆိုပြီးဆူတောင်းလိုက်တာတိုက်တိုက်ဆိုင်ဆိုင်အမယောက်ျားအသက်ရှင်သွားအဲ့တော့ကျေးဇူးများတင်ပါတယ်အမအဲ့ဒါအမယောက်ျားမဟုတ်ဘူးဟမ်ဘာဖြစ်လို့လဲအမယောက်ျားပါပြောလာလို့ဒါနှစ်ယောက်ပါဆိုဟုတ်တယ်ဒါသူ့ယောက်ျားနှစ်ယောက်ပါဟုတ်ပါတယ်မကြည့်ပါဟုတ်ဘူးအမရေအမဒီလူဗျာအမကိုကျွန်တော်ပြောချင်တာဟုတ်တယ်ဟိုတတ်ရှင်အမမမအော်ရှင်လေဒါရှစ်ယောက်ပါလေဒါသူ့ရဲ့မျိုးကဧည့်တယ်မကောင်းလို့မောင်းလို့ရပါဟုတ်ပါတယ်ရှင်ဘယ်လိုလဲဧည့်တယ်ကနေတို့သွားခိုင်းမှာလားနင်ငါဒုက္ခမှာယောက်ပါဘာဖြစ်နေရလို့ဟဲ့ငါကောင်းသွားတော်ပါတော့ငါတော့တော့မမေဘောင်တော့ကွာငါ့ကိုဧည့်သည်ချင်းပါရှက်ခွင်းနေတယ်တွေ့ရောမယ်မင်းနဲ့ဟာနေတော့နုမနုမဘာဘလို့ဖြစ်နေရတော့နေသမားဗျာလာတော့ကျွန်တော်တွားရအောင်လာလာပါဟဲ့ငါမောင်ရဲ့အနာလိုက်တာနော်ကွာတွားလိုက်တွားလိုက်ပါဦးမယ်နော်ကွာကာလာကဲကိုတာတီစားကြရှိစားဘလို့ဖြစ်နေရတော့ဒီနေမှာငါဘာလုပ်လဲဆိုတာနေရင်စုံစမ်းကြည့်လိုက်အောင်ငါလုံလုံမရတာဘာမှမရှိဘူးအတိနောက်ကြတာလို့အယိုးတခြားအသားခြားဖြစ်သွားတဲ့မှာနေပါသွားလိမ့်မယ်ဒီမှာတိုင်းပြည်ရလေဥပဒေမဲ့မဟုတ်ဘူးတိလားဟာဟာဒီမှာတွေ့လားရှင်မယန်းချောင်းကိုလိုက်တင်ပြီးတကယ်ပါလောက်ချက်ပြလိုက်လို့ရတယ်ဟာဟာဟာအမလေးအမလေးလှုပ်လိုက်စမ်းပါငါလည်းလို့ဖြစ်ချင်နေတာငါရဲ့မိုက်နေမှုတကယ်ပါလောက်သိစေချင်နေတာ ਨੇ အတော်ပဲစက်ပစ္စည်းလေးဇော်ဟမ်ကမချုပ်ထားလိုက်စမ်းဟာမဟုတ်ဘူးလေမိတ်ကြီးဟို तू ကကျွန်တော်တင်ငယ်ချင်းပါဟုတ်ပြီဟိုအတတ်တခင်ကျေးဇူးရှင်ဖြစ်နေလို့ဘာအတတ်တခင်ကျေးဇူးရှင်ဟဟလားဒါဆိုအင်ဂျင်ရအောင်အင်ဂျင်လည်းဇော့ကိုကယ်ဘူးတယ်လေဟုတ်တာတော့ဟုတ်ပါရဲ့ဟိုဒါပေမဲ့လေဟိုဟာရှောက်ပါလေရှောက်ပါလေလာသွားမယ်ဟမ်ဟိုဒီမှာစားရင်တန်းလိုက်လေအော်ဒီထက်ကောင်းတာကြီးဝယ်ကျွေးမယ်မဟုတ်သေးဟာသွားမယ်သွားမယ်သွားမယ်သွားပါသွားမင်းသွားခင်ဗျလက်ကီနော်
lucky อ่ะว้าว lucky น้ามาชงเนี่ยชงทุกสูบีอ่ะจะมีนิทรรศเนี่ยมั้งล่ะโอ้ไม่หูเปล่าไอ้ลูกตัวผมอยู่เนี่ยไม่หูเปล่าว้าวนี่ไหมส่วนใหญ่ตะตะลงนี่ดูยาวไปเลยชิโอ้ไม่หูเนาะจนว่าว้าวเนี่ยเท่าไหร่ไม่หูสุดเราเส้นยาละบ้าโอ้อันนี้แบบจะมีโอเคตัวจะต้องไปมาเลยเนาะยาวไป lucky life blue เธอมีเนี่ยปีนั้นนี่ดูเรียกยาหาสาว